လေးကတော့လေပုံမှန်ဟိုအရင်ကတည်းကမိသားစုကိုအချိန်ပေးဖြစ်တဲ့လူပေါ့နော်ချူလေးခရီးသွားရင်ချူလေးမိသားစုပါတယ်မိသားစုဆိုတာကတော့ချူလေးအခုလက်ရှိနေတာမှာချူလေးအိမ်မှာချူလေးရဲ့ချူလေးမောင်လေးရဲ့ချူလေးရောင်းမရဲ့ချူလေးမောင်လေးရဲ့မွေးထားတဲ့တူမလေးရဆိုတာဟိုဟာရှိသွားပြီပေါ့နော်ဆက်တလာရှိသွားပြီပြီးတော့ချူလေးရဲ့ဒီပေါ့နော်ဒီချူလေးဝေယာဝေးဆက်လုပ်ပြီးရဲ့ညီမလေးရဲ့ပေါ့ဒါပဲအဲ့ဒီလူကခရီးသွားလို့တပတ်ထက်ကြော်ပြီဆိုအဲ့လူအကုန်ခေါ်သွားပြီအစသွားရင်မပါရင်တော့နောက်တစ်ခေါက်ပြန်လာခေါ်တယ်အမြဲတမ်းအဲ့လိုနေတဲ့သူဆိုတော့လေဒီကာလမှာဆိုတော့ပို့ပြီးစားဖြစ်တာဗောနောအဲ့လိုစားတောက်တွေပို့ပြီးချက်စားဖြစ်တော့ဥမာဟိုခေါက်ဆွဲတွေဟော့ပေါ်တွေဆိုဟိုအဲ့လိုမရှိရှိရာရေရှာကြံပြီးမျိုးစုံလှုပ်စားဖြစ်တဲ့အခါကျတော့လေဟိုတော်တော်တော့ဟိုအရင်ကထပ်ပို့ပြီးရောလဲဟိုဗောနောစားဖြစ်တယ်ဟုတ်ကဲ့ကြာပြီးသွားပါပြီဟုတ်ဟုတ်ကြော်တက်သွားပါဘောเนาะနောက်ကလည်းကြော်တက်တဲ့အပြင်မှာအခုကသူကစပယာဘတ်ပါပါသွားတယ်လေကလေးပါရှိသွားတယ်ဆိုတော့ဒီကလူကကြော်တက်ဖို့နေနေတတအဲ့မှာနေအသေးဆွဲအပြင်သွားကနေဆိုလိုက်ဆွဲဖတ်ကောင်းလေးမိငိုအဲ့ဒါလေးကိုနေตาရအဲ့လိုဖြစ်နေတာဟုတ်ကဲ့ပါအဲ့တော့ဒီမောင်လေးနဲ့အသက်ဘယ်လောက်ကောလဲ6နှစ်กว่าပါတယ်ဟုတ်ကဲ့ဒီမောင်လေးက17လပြည့်ဟုတ်17လပြည့်သွားပါပြီဟုတ်ဒီမောင်လေးရဲ့မိများလေးကရောဒါဘယ်လိုလဲအတော်လားအတီလေအတီနဲ့တူလားအာတတိယတဲ့တတပေါ့နော်သူတီးလုံးတန်ကြရင်သူအရန်ကားတယ်ကျူလေးရဲ့အခုနောက်ထပ်တဲ့ update တခြင်းဆိုရင်သူကြိုက်လို့ကိုဆိုဖြစ်သွားတာပေါ့နော်သူကြိုက်လို့ဒီမိုနားထောင်တဲ့အချိန်မှာသူကအရန်နေကတော့ကိုကလည်းဝယ်ဖြစ်သွားဆိုဖြစ်သွားအဲ့လိုပါဆက်ပြီးတော့ဒါတခြင်းတွေတော့ voice assistant လေးဟုတ်ရှိပါတယ်ဟို music video ရိုက်ထားပြီးသားတပုတ်ရှိရဲ့အဲ့ဒါအတန်မကြိုက်သေးလို့ပေါ့နော်ဟိုတက်ပြီးတော့ဟာလုံနေပေါ့အဲ့တချင်းလေးကြရင်တော့ပြိတ္တတွေမြင်ခြင်းနဲ့အဲပေါ့နော်ဒီတွဲပြီးတော့တရုတ်ဆောင်တဲ့တွဲဘက်ကိုလည်းတွေ့ရမှာပါသူကတော့ဆိုရာဝါဒနာပါတာပေါ့နော်ဒါမှလည်းဟိုလိုပေါ့ဟိုလိုလိုဒီလိုလိုပါပဲသူဟုတ်ကျွေးမြင်ရအပိုင်းကတော့အရင်တော့ကတော့သူတွေလွတ်လပ်ကြတာမြင်တော့မစိုးဘူးပေါ့နော်ကလေးရလာတဲ့ချိန်ရင်လည်းကြောက်မလွတ်မလပ်နဲ့အာဒီကလေးတစ်ယောက်နဲ့သူတို့နှစ်ယောက်နဲ့လေရောက်ရတဲ့ခက်နေတာမြင်ပြီးစိတ်တော်မောလာတယ်planner ကတော့ပထမအဆုံးပေါ့နော်ရှေ့မှာတော့ကြော်ညာဟောပေါ့အဲ့လိုမျိုးဒီဘယ်လိုပြောရမလဲဟိုအလူတန်းသွားတာတွေရောနောက်တော့ရုပ်ရှင်ရောပေါ့နော်တော်တော်များများတော့စုံဖြစ်ပါတယ်ဟုတ်ဂျူလီယာဒီတိုင်းမှာပဲဟိုမြင်လိုက်တဲ့အချိန်မှာတွေ့ရတော့သပင်ရှည်သွားတယ်ဒီလောက်ပဲမြင်တာပါသပင်ရှည်သွားတော့မျက်နှာလေးပြောင်းသွားတာဟိုပဲဟိုစိတ်ထင်တာလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့နော်ဟုတ်ကြောင်းလဲလာလဲဆိုအဲ့စိတ်ကတော့ရှိတုံးပေါ့နော်ရှိတုံးပါပဲဒါကလည်းလေးစားတဲ့စိတ်ပေါ့နော်အဲ့ဒါကတော့ရှိတုံးပါပဲအမြဲတမ်းပေါ့နော်ဒါပေမဲ့မျက်မှန်းတမ်းမိသွားတဲ့အခါကျတော့လေအဲ့လိုလိုရတာနည်းနည်းလေးပေါ့အရင်ကဆိုအတုံတုံအချီချီအခုတော့အဲ့လောက်တော့မဆိုးတော့ဘူးပေါ့နော်အဲ့တော့ rapper ဆောက်သားတွေလေ challenge လုပ်ထားတာဟုတ်အဲ့ဒါကလေဒီလိုပါပဲဟိုရောင်းမလေးရဲ့ဒီแกโอปอเนาะပြောရရင် तू อ่ะဒီမှာတခြင်းရေးတယ်တည်ရေးပေါ့เนาะ तू တခြင်းလေးလေဂျူလီဆိုဖြစ်တယ်အဲ့တော့ तू မြန်ရဲ့ challenge လုပ်တော့ကိုကလည်း challenge ရယ်လို့တော့မဟုတ်ဘူးပေါ့เนาะဆိုကြည့်ခြင်းတာ ਨੇ ဟာ ਨੇ နည်းနည်းလောက်ရေးပေးပါဆိုတော့ तू ရေးပေးရလေးကိုဆိုကြည့်လိုက်တာအဲ့တဘောပါပဲပြေလားဆိုဝိုင်းဆဲကြတာပေါ့နော်ကို့ဘာသာကိုကို့နေရာမှာကို့မနေဘူးပေါ့နော်ဒါလည်းအပျော်လေနော်ဟိုစီးပွားဖြစ်လည်းမဟုတ်ဘူးဟိုပြီးတော့ဒီတိုင်းအပျော်ဆိုရဲတော့ကို့တော့ကတော့ကိစ္စမရှိဘူးပေါ့ဝိုင်းပြောလဲပြောပေါ့နော်ကိုကအပျော်ပဲလို့ဆိုတာဒီအဲအဲ့လိုကြီးတော့မရှိနည်းနည်းပါးပါလေးတော့ပေါ့နော်ပါတော့ပါတာပေါ့နော်ကိုကဟိုတချင်းဟို professional ကြကြဆိုတဲ့တလိုင်းနဲ့သွားတဲ့သူရယ်လို့မဟုတ်ဘူးလीနော်ဟိုဆက်ဆက်ဒီဆက်ဆက်ဆိုတော့လိုက်ဖက်မဲ့ထင်တာလေးတော့အဲ့လိုဆိုဖြစ်မှာပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒါနောက်ဆုံးနေပြည့်စက်တွေဆိုစတေးအောင်ခါနာပြည့်စက်ဆံနေပါဘူးအဲပေါ့နော်အခုဆိုလို့ရှိရင်ဘာပဲပြောဒါအရင်စီကန်းရှိကြလို့ပေါ့နော်အရင်စိုးစိုးဝါကြောက်စရာကောင်းလောက်တဲ့အထိမဖြစ်လို့ဂျူးလေးတို့ဆိုအခုတော်တော်လေးစိတ်အေးလာရတယ်လीနော်အဲ့တော့အမြဲတမ်းဒီလိုက်ဒီတိုင်းလေးနဲ့ပဲစီကန်းရှိရှိလေးနဲ့ဆက်ပြီးတော့ကြိုးစားသွားကြမယ်အတူတကွအဲ့လိုဖူပေါင်းပါဝင်သွားမယ်ဆိုလို့ရှိရင်တော့နောက်ဆိုလို့ရှိရင်အရင်တော့အထက်ပြောစရာကောင်းတဲ့ပုံစံပြန်ဖြစ်လာမှာပါအဲ့လိုဟုတ်အဲ့တော့ဇလန်တွေရောဒါရိုက်ထားတဲ့ကားတွေလာဖို့ရှိလားအဲဇလန်တွေရိုက်ပြီးသားမရှိသေးပါဘူးရိုက်တုံးတန်းလန်းရှိနေတာပေါ့နော်ဟုတ်ဟုတ်ကျေးဇူးတင်ပါတယ်